ရာဇဝတ်မှုကြီးတွေမကြာခဏဖြစ်ပွားနေတာကြောင့်ပြည်မျိုးပေါ်ရက်ွက်တချို့ကိုကိုယ့်ရက်ွက်ကိုကိုယ့်အကိုကင်းဆောင်နေကြရပါတယ်ဒီသတင်းကိုတော့မင်းညိုကပေးပို့ထားပါတယ်ရှင်အခုလပိုင်းတွေမှာပြည်မျိုးမျိုးလည်းကောင်ဓာတ်ထောင်လူရဲမှုမျိုးလည်းကောင်အိမ်မီးရှို့မှုစာရာတွေနဲ့ရာဇဝတ်မှုကြီးတွေမကြာခဏဖြစ်ပွားနေခဲ့ပြီးတရားခဏတွေကိုဖော်ထုတ်ဖန်ဆီးနိုင်ခြင်းမရှိပါဘူးဒါကြောင့်ပြည်ပြုတ်ကြောင်းကြီးအိုရယ်ရက်ွက်ကရက်ွက်နေပြည်သူတွေရဲ့ရက်ွက်မိသားတက်ဖက်တွေရဲ့ပေါင်းပြီးကိုယ့်ရက်ွက်ကိုစောင့်ရှောက်နေကြတာပါမနှစ်က6ချိန်လောက်ဟိုကတော့မီးလောင်မှုဖြစ်တယ်ပေါ့ရှုံပြီးလို့မတင်ကြဘူးပေါ့နော်မတင်ကြဘူးပေါ့ဟိုတချို့နေရာတွေမှာ CCTV နဲ့မိတယ်ဒါပေမဲ့လူမမိဘူးဒီနှစ်လည်းထပ်ဖြစ်တယ်3ချိန်လောက်ဖြစ်တယ်တပတ်အတွင်းမှာစတိုက်ဖြစ်တဲ့အတွက်ကျွန်တော်တို့ရက်ွက်ကပေါ့ကလူငယ်တွေလူကြီးတွေစုပြီးတော့ company ဖွဲ့တယ်ဒီချက်အင်အားနဲ့လုံခြုံရေးယူတယ်ပေါ့ဒီရက်ွက်ထဲမှာ2016ခုနှစ်ထဲမှာမီးရှို့မှု6ချိန်အခုနှစ်မေလာထဲမှာပဲမီးရှို့မှု3ချိန်ဖြစ်ပွားခဲ့ပြီးတရားခဏ်ကိုတော့ဖော်ထုတ်နိုင်ခဲ့ခြင်းမရှိသလိုလူရဲမှုတွေလည်းဖြစ်ပွားခဲ့ပါတယ်။တခြားရက်ွက်တွေမှာလည်းအလားတူဖြစ်ရက်တွေရခြားဆိုသလိုဖြစ်ပွားနေခဲ့ပြီးတရားခဏ်ဖမ်းမိတာတော့မရှိသလောက်အောင်ပါပဲ။ဒါကြောင့်ရက်ွက်ကလူငယ်တွေကိုယ့်ဟာကိုယ်တာဝန်ယူစောင့်ရှောက်နေကြတာလို့ရက်ွက်နေသူတယောက်ကဆိုပါတယ်။ဒီရပိုင်းနေအတွင်းမှာတော့ဒီလိုပြဿနာတွေဖြစ်လာတာပါ။ဖြစ်လာတဲ့အခါကျတော့အဓိကကဘာကြောင့်ဖြစ်လဲဆိုတာလည်းငါတို့အဓိကတော့ကိုယ့်ရက်ွက်ကိုမဖြစ်အောင်ကိုယ်ဘယ်လိုကာဝယ်ကြအောင်လဲဆိုတာအဓိကပါ။အဲ့ကြောင့်ဒီဘွဲ့ကိုလုတ်ဖြစ်သွားတယ်အခုလိုပဲကင်းပတ်နေတော့ဒီလိုလုတ်ဖို့အတွက်ပြီးခဲ့တဲ့မေလ15ရက်နေ့ကပြည်မြို့နယ်အုပ်ချုပ်ရေးမှူးလွှတ်တော်ကိုယ်စားလှယ်တွေမြို့အထောက်အကူပြုအဖွဲ့တွေပရာဟိတအဖွဲ့တွေစုပေါင်းပြီးကိုယ့်ပတ်ဝန်းကျင်ကိုယ့်ဟာကိုယ်ကာဝယ်စောင့်ရှောက်ဖို့အတွက်စီဝေးခဲ့ကြပြီးရဲတပ်ဖွဲ့နဲ့ချိတ်ဆက်ဆောင်ရွက်ဖို့အတွက်ပါဆုံးဖြတ်ခဲ့ကြပါတယ်အဲ့တော့ဖြစ်တဲ့ပြောင်းလဲသူတို့ကလည်းသူတို့ဘာတွေလုပ်ပေးထားတယ်လဲပေးထားပြီးတော့သူတို့ဆောင်ရွက်ချက်တွေတည်နေသူတို့ကသွားချက်ရှိတာဆိုသင်္ကေတရောက်တာလိုက်ပါဆိုရင်ကျွန်တော်တို့လိုက်ပါဆောင်မှာကျွန်တော်တို့ကတော့ပြည်ချလောက်ချက်မရှိသေးဘူးပူပေါင်းပြီးတော့လုပ်ဆောင်နေတာလို့လည်းရှိပါတယ်ပြည်မျိုးမှာရက်ွက်ကြီး10ရက်ွက်ရှိပါတယ်ပြည်ခရိုင်မှာရဲတပ်ဖွဲ့ဝင်အင်အား1111ယောက်ရှိပြီးပြည်ခရိုင်လူဦးရေနဲ့ဆိုလို့ရှိရင်လူ902ယောက်မှာရဲတယောက်လုံးဖြစ်ပါတယ်အခုရက်ွက်ကမေလ31ရက်နေ့ကစပြီးအရန်မီးသက်တပ်ဖွဲ့ဝင်တွေရက်ွက်နေလူငယ်တွေစုပြီးကင်းဆောင်နေကြတာပါတခြားရက်ွက်တွေကလည်းအခုလိုကင်းဆောင်ဖို့အတွက်စီစဉ်နေပြီလို့သိရပါဗျာကျွန်တော်မင်းညိုပါခင်ဗျာ